တော့ဒါပြန်လဲထူထောင်ဖို့အတွက်အနေတို့ဒီအိမ်နေပြန်ဆောက်ဖို့အတွက်ဒါသမီးတက်နိုင်တဲ့ဘက်ကနေပြအလူရှင်နေကိုစားလာလူပေးတာနော်ဟုတ်ပါတယ်ဗျာတပေါက်မကလောက်ကြည့်တော့ခါရမလေးခိုင်းနေဝေလို့လေအကုန်တောက်ကြောက်ဘူးနိုင်တက်နိုင်ပါသေးလို့ဒီတက်ကလည်းကျန်းမာပါသေးဒီတက်ကလည်းချမ်းသာပါသေးဒီတက်ကလည်းပြန်စနေပြပါဘူးဘယ်လိုဝါဒုက္ခတွေအင်းကြီးအလုံးမကြံတခေါက်အမလည်းဒီနေ့ချင်းကြီးတခေါက်မှအတူကြုံမှုရှိခဲ့ဘူးအဲ့လိုမျိုးဒီနေ့ကတော့ဒါဇီယာတိတိမြို့နယ်လေးသာတောင်လေးသာတောင်လေးသာတောင်ရွာပါဟုတ်ဒီမှာကတော့အိမ်နေပန်သွားတဲ့အိမ်ကြီး25ရင်ရှိတယ်ဗောနော်အဲ့တော့မားကတော့ဒီမှာအိမ်ပြန်ဆောက်ဖို့အတွက်ပြန်လည်ထူထောင်ဖို့အတွက်ကိုဒါရေကျသွားပြီးဖြစ်တယ်ဖြစ်ပေမဲ့ပြန်လည်ထူထောင်ဖို့အတွက်ကိုအမတအူးကိုတိန်း20အမလှူဒန်းပေးတာပါရှင်ဟုတ်အခုကအခုမောင်လေးရဲ့အခုတွေ့တဲ့အတိုင်းပဲဒီနေရာအခုမားတို့ထိုင်နေနေရဒါတို့အိမ်နေဆက်ရှိတဲ့နေရတဲ့အခုဆိုရင်ဒီမှာလုံးဝမြေပြင်လိုဖြစ်သွားပြီလုံးဝပြောင်းသလင်းခါသွားပြီဟိုမှာလည်းအိမ်နေမျောပါသွားတာအိမ်နေပြိုသွားတဲ့အိမ်နေအများကြီးရှိတယ်ဆိုတော့ကိုယ့်ရဲ့အိုးအိမ်တစ်ခုလုံးကြီးကိုယ့်မှာဘာပဲဖြစ်ဖြစ်ဟိုကိုယ့်ရဲ့ဟိုအသက်ရှင်နေကာလမှာစုဆောင်းထားတဲ့ပစ္စည်းတွေရောဘာတွေရောအကုန်လုံးပါသွားတဲ့အချိန်မှာအသက်တောင်တုပြေးရတယ်တို့ရဲ့ဘဝအခြေအနေကိုတို့မမောင်မမဲအခုဒါအမတို့မီးရင်နဲ့မလာရတာလွယ်တာလေနော်အဲနော်မရှိတော့ဘူးအဲ့လိုအချိန်မှာအရန်ကြောက်ဖို့ကောင်းမှာဒီလိုပုံစံမျိုးအမကကျတော့နာခင်မှာကြုံတွေ့ခဲ့ရတဲ့အခါကျတော့တကယ်ဒုတိယအိမ်မက်ဆိုးကြီးကိုဟိုမနေရတလို့ပဲအရန်ကိုကြောက်ခဲ့ရတဲ့နာခင်မုံတိုင်းလိုပဲဒီဟာဒုတိယအချိန်မျိုးပြန်ပြီးခံစားရတာကိုချင်းစားတယ်ကိုရဲ့အိမ်ကြီးတစ်ခုလုံးဟလာဟိုဒီကြားထဲမှာလုံးဝရေထဲမျောပါသွားအဲ့လိုအချိန်မှာအရန်ကဘာပြက်တလို့ပဲဖြစ်သွားမှာအခုဟိုကိုမိသားစုနော်ဘာလို့လို့ပါကဲမမသိကိုမိသားစုအဲ့မှာမှာခလေးရှိနေတယ်မိခင်နေဆိုလို့ရှိရင်ခလေးနှစ်ကြော်လေးမရှိဘူးအမလာဆိုလို့ရှိရင်အဲ့နားမှာယူသွားမလားအောင်မေးရတယ်လောကရန်ကြောက်ဖို့ကောင်းတယ်အဲ့တော့ကိုရဲ့အဲ့ခါကျတော့လေသားသမီးဇောကိုကတ်ပြီးတော့ကိုမှဟိုရှေ့ဆက်ရမယ်ဆိုတဲ့ဟာတွေနဲ့သူတို့မှပြေးရတာဘာဖြစ်ဖြစ်အသက်ရှင်ကြံနေခဲ့တာပဲကံကောင်းပါတယ်เนาะ။ဩတော့ဒါအခုရေလည်းပြန်ကြသွားပြီဆိုတော့ဘာဖြစ်အားမငယ်နဲ့။ဒါအမတို့ကလည်းဟိုဒီလိုမျိုးပေါ့။ဩဒီအခုလိုမျိုးရေပေးနေဖြစ်တဲ့အခါဖြစ်လာပြီဆိုတဲ့အခါကျတော့အမတို့လိုက်ပြီးစုံစမ်းတာပေါ့။အလုံးစုံစမ်းတဲ့အခါမှာဒီမှာရွာခံရှိတယ်။ပြီးတော့ဒီရွာလေးမှာဆိုလို့ရှိရင်ဒီအရှိတတိတပြေကုန်းရွာမှာဆိုလို့ရှိရင်အမအလူလည်းခဏခဏလာလုပ်ဘူးတဲ့။လာလုပ်ဘူးတဲ့အခါကျတော့ဒီဘက်ကရွာခံနေနဲ့အမတို့ကတိတာ။တိတဲ့အခါကျတော့လှမ်းပြီးတော့ချိတ်ဆက်လိုက်တဲ့အခါကျတော့မှအာဒီဘက်မှာစင်းနေဘယ်နေရာမှာပိုဆိုးလဲမလဲ။ကြလို့ရှိရင်လည်းမတို့ဒီသွားမဲ့နေရာရှိသေးတယ်ဒီတက်ဆိုးတဲ့နေရာရှိသေးတယ်ဆိုတဲ့အခါကျတော့ဒီနေရာလေးမှာဆိုလို့ရှိရင်တော့ရေကတော့ကျသွားပြီဒါပေမဲ့အင်ဂျင်တွေပျက်စီးသွားတဲ့သူတွေရှိတယ်အဲဆိုတဲ့အခါကျတော့အင်ပျက်စီးသွားတဲ့သူတွေကိုလောလောဆယ်မှာအမဒါပြန်လဲပြီးတော့သူတို့အင်ပြန်ဆောက်နိုင်ဖို့အတွက်အကုန်လုံးနဲ့ပြန်ချိတ်ဆက်ပြီးဒီကရွာလူကြီးနဲ့ပတ်စံအမတို့ကဒီတိုင်းပေးခဲ့တာတော့မဟုတ်ဘူးရွာလူကြီးနဲ့တခါချိတ်ဆက်ပြီးအင်ဆောက်ခိုင်းမှာအဲအင်ဆောက်ခိုင်းမှာအဓိကတော့သူတို့နေဖို့အတွက်ဆိုတော့ဒါအမလုပ်ပေးတာမနေ့ပြန်ကျလို့ရှိရင်သွားမဲ့နေရာဆိုလို့ရှိရင်အမတို့ပျက်စီးတွေပါလာပျက်စီးတွေလှူဖို့အတွက်နေရာတွေဒီတက်ဆိုးရဲ့အဲ့လည်းမတော့ဆက်သွားရအောင်ပါအဲ့လိုမျိုးတို့တို့အဖေစကားလေးပြောပြီးတော့ပြောပြပါဦးအဘေစကားဆိုရင်တော့စိတ်တမကြမ်းနဲ့เนาะဒါလောကရန်ကတော့ဒါအန်ဒီတို့လည်းဒီလိုမျိုးဒါဒီလောက်နဲ့ပြီးသွားတယ်ပဲပြောရမှာပေါ့เนาะသူတို့မှလည်းလောကရန်ဆိုတာရှိကြတာပဲအဲ့တော့အတန်လေးတော့မပြောတော့ဒါပေါ့ဒါပေါ့အကယ်ကဘာပြတ်တယ်လို့ပဲဟုတ်လားကဘာပြတ်တယ်ဒီရှားတဲ့ဥတုပေးကိုခါရတာဖြစ်တဲ့အတွက်ပေါ့တာကြတော့ဘာမှလည်းတူတင်တင်ဆိုင်ဆိုင်လည်းမရှိဘူးဘာမှမရှိလိုက်ဘူးဟုတ်တယ်ဒီရမတေးတယ်တေးတာရရှိသေးတာတေးတာနှစ်ယောက်ရှိနှစ်ယောက်ရှိနှစ်ယောက်တယောက်ကရှာမတွေ့ဘူးဩဒီချိန်ဒီတယောက်ကရှာမတွေ့ဘူးဒါဆိုရင်လက်ရှိချိန်ဒီရတာအမလာပြီးတော့မဟုတ်ဘူးတေးရတော့ဘုံเจ้าမှနေနေကြဟုတ်ကဲ့ဘုံเจ้าမှဘုချိန်ဒီမလာသေးဘူးဘုံเจ้าမှပဲဒီမှာဒီညီမလေးခိုင်ရင်းဝေးလာမယ်ဆိုလို့သူတို့တွေအခုမှပြေးလာကြတာတော့ဒါပြန်လဲထူထောင်ဖို့အတွက်အနေတို့ဒီအိမ်နေပြန်ဆောက်ဖို့အတွက်ဒါသမီးတက်နိုင်တဲ့ဘက်ကနေပြအလူရှင်နေကိုစားလာလူပေးတာနော်ဟုတ်ပါတယ်တပေါက်မကလောက်ကြည့်တော့ခါရမလေးခိုင်ရင်းဝေးလို့လေအကုန်တော့ကြောက်ဘူးနိုင်တက်နိုင်ပါသေးဒီတက်ကလည်းကျန်းမာပါသေးဒီတက်ကလည်းချမ်းသာပါသေးဒီတက်ကလည်းပြန်စနေပြပါပါဒီတက်ကဒုက္ခတွေအိမ်ကြီးအလုံးမကြံတခေါက်မှလည်းဒီနေ့ချင်းဒီတခေါက်မှအတူကြုံရှိခဲ့ဘူးအဲ့လိုအဲဒီလိုမျိုးလာပြီးတော့အများကြီးဖြစ်ပါတယ်ပြန်ပြုတ်ပြင်ပြီးတဲ့အတွက်လေဟုတ်ကဲ့ပါဒီလိုမှပဲမြင်ပြီလားအပြင်မှာအခုကမြင်ပြီလားပဲကျမတို့လည်းဟာအေးရှိရှိအကဲကိုတို့လည်းအဆင်ပြေပါစေနော်အားလုံးနော်အားလုံးပဲဟုတ်ကဲ့အဆင်ပြေကြပါစေနောက်ဘရောမှာဒီလိုမျိုးဖြစ်ဆိုးရင်လည်းမကြုံတွေ့ပါစေနဲ့တော့နော်ဟုတ်ကဲ့အဆင်ပြေပါစေအဆင်ပြေပါစေနော်ဟုတ်ကဲ့ပါညီမလေး